ကျွန်တော်လောက်အာယုံလေးစိတ်ပေးပါပဲဟာမိုက်လေဘာဖို့တိုက်တဲ့စိတ်ကြရွေးကတော့ကိုယ်ဆိုင်နဲ့လေးထားမတို့ရဲ့ဒေသချင်းလုံးလုံးမေးတာတိတ်မမဆောကစားလို့ပြေးသွားမတွေးနဲ့ဆွေးတဲ့ရရာဒီကူတူကပို့ပြီးတော့အေးလာချစ်စရာကောင်းတဲ့ကျင်းနာမှုတွေနဲ့ခံစားချက်မျိုးများစွာကိုဝေစုတွေခွဲသိမ်းနေမဲလာတဲ့အိမ်ထဲမှာပဲနဲ့ရောက်တဲ့ဦးနေမဲ့ ကျွန်တော်တခဲပင်တပါကြောက်တွယ်ကမလေးရဲ့ဘာလို့ချားသူတွေကြောက်ဘောက်စကားဖူတဖော့ကဲစတူကိစားတဲ့ကိုလောက်ကလာဟာကြီးနေလောက်မင်းနဲ့ကနေကြမ်းမရှိနေချတဲ့ကြားလုံကြောက်တူကတအားဝင်ကနောက်တဲ့တပါသူတွေကြောက်ဘာလို့ချက်သူမရောက်ကလည်းမွေးတိုင်းလောက်ဒီလိုတွေးတာတကြောက်ကဲစကမလေးရဲ့ငါပင်နမရှိနေချတဲ့လူတွေကလည်းကနေပတ်သက်ဖို့ကရုံးရှင်းလုံးမင်းကပြပခဲတဲ့ကြောင်တွေကလည်းထုတ်ကိစားတဲ့ကလည်းမ
ကျင်းတဲ့ငါချစ်တဲ့နဲ့သမီးမလီပိတာကတဲ့တရားတွေလည်းပေါ်သည်ကောင်းမလေးငါဘာကိုချလောက်တယ်လဲလို့ကြည့်ဘယ်နဲ့ငါလက်တွေကလူမျိုးမဲ့ဆုံးသက်ဒီကျင်းတဲ့မှာကေပြောတာမိတ်တဲ့ဆုံးမှုမရှိကောင်းမလေးမိပြောတဲ့နေ့ချမဲ့ဆုံးသက်ဒီခုတော့ကကိုလိုကပြစ်သွားပြီ history Oh, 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 oh